Owner ha jono lo twa da la da, ait da sa da. Naw so a tet shu da a thi, khanda wei ye longan saung da a lo ni ba go thain chou pe ni de, a yan go ye ji de ko yin ga a sei pai de khu phit ba de. Lu re ga owner ha ye ji man lo ti ba de. Da ba mae owner go thi khai sin nai ne, pyet si sin nai ne a pyu mu re go nei sin ne a mya lou ne tet ja de so da go lo, lu do lo ma mya ga a tri ma tha mi ja ba u. Ti chou do a pyu mu re ga do owner na a yon jaw yoga re go phit sin nai yon da ma ga. Naw so a tet song chong di a thi phit sin nai ma de.ဒီဗီဒီယိုမှာတော့မိဆွေတို့ချက်ချင်းပြုတ်ပြင်တဲ့အုံနောက်ကိုပျက်စီးစေနိုင်တဲ့အပြုမူ၄ခုရဲ့အကြောင်းကိုပြောပြတာပါမယ်ခင်ဗျာ။နံပါတ်၁ကတော့ခေါင်းကိုဆောင်ခြုံပြီးအိပ်တာပါ။ခေါင်းကိုဆောင်ခြုံပြီးအိပ်တာဟာအုံနောက်ကိုပျက်စီးစေနိုင်တယ်ဆိုတဲ့သုတေသနလေ့လာချက်တွေရှိပါတယ်။လေ့လာချက်အရခေါင်းကိုဆောင်နှဲခြုံအိပ်တဲ့လူတွေထဲမှာ23ရာခိုင်နှုန်းသောလူတွေဟာ dementia လို့ခေါ်တဲ့မိလွယ်တဲ့ရောဂါနဲ့ Alzheimer's လို့ခေါ်တဲ့သတိမေ့ရောဂါတွေရဲ့ဖြစ်နိုင်ခြေဟာတခြားလူတွေထက်ပိုများနေရကိုတွေ့ရှိရပါတယ်။ကောင်းကိုဆောင်တဲ့ခြုံပြီးအဲ့တဲ့အခါမှာမိမိရှူထုတ်လိုက်တဲ့လေတွေကိုပြန်ရှူနေရသလိုဖြစ်ပြီးတော့အချင်းကြလာရတဲ့အမြတဖြည်းဖြည်းနဲ့အောက်ဆီဂျင်ပမာဏနည်းနည်းလာပြီးကာဗွန်ဒိုင်အောက်ဆိုက်ပမာဏဟာများလာတတ်ပါတယ်။နောက်ဆုံးသွေးထဲကအောက်ဆီဂျင်ပမာဏဟာနည်းလာပြီးအုံနောက်ဆီကိုလည်းအောက်ဆီဂျင်လုံလောက်အောင်မပို့နိုင်တော့တာတွေဖြစ်တတ်ကြပါတယ်။ဒါကြောင့်အဲ့တဲ့အချိန်မှာကောင်းကိုဆောင်တဲ့ခြုံပြီးမအေးကြပါနဲ့လို့အကြံပြုချင်ပါတယ်ခင်ဗျာ။နံပါတ်၂ကတော့ရေထဲဆုံးရှုံးတာပါ။ခန္ဓာကိုယ်ရဲ့နှစ်ပုံသုံးပုံလောက်ဟာရေထဲနဲ့ဖွဲ့စည်းထားတာဖြစ်ပြီးခန္ဓာကိုယ်တစ်ခုလုံးရဲ့လုပ်ငန်းဆောင်တာတွေကိုပုံမှန်အလုပ်လုပ်နေဖို့အတွက်ရည်ရဟာမရှိမဖြစ်တဲ့အရာတစ်ခုဖြစ်ပါတယ်။ရည်ရဆုံးရှုံးလာရင်တော့ခန္ဓာကိုယ်ပေါ်မှာတက်ရောက်မှုတွေအများကြီးရှိနေပါတယ်။ဝမ်းချုပ်တာ၊အသားရည်တွေချောက်တွေ့လာတာ၊ရင်သွုံလာတာ၊စရတွေဖြစ်စေနိုင်ပါတယ်ခင်ဗျာ။ပြီးတော့ကျွန်တော်တို့ရဲ့အုံနောက်ရဲ့လေးပုံသုံးပုံဟာလည်းရည်ထဲတွေဖြစ်ပြီးတော့ရည်ရဆုံးရှုံးလာတဲ့အချိန်မှဆိုရင်အုံနောက်ဟာဒုဒေယကျုံလာတာဖြစ်တတ်ပြီးခေါင်းငယ်တာတွေလည်းဖြစ်စေနိုင်ပါတယ်။လေးလာချက်ရဆိုရင်ရည်ထဲကိုနည်းနည်းနဲ့ယာယီခဏတာဆုံးရှုံးမိရင်တော့ကျွန်တော်တို့အုံနောက်ရဲ့လုပ်ငန်းဆောင်တာနဲ့စိတ်အခြေအနေပေါ်မှာတက်ရောက်မှုရှိစေနိုင်ပြီးစိတ်မအီမတာဖြစ်တာပင်ပန်းနွမ်းနေတာစားတွေကိုဖြစ်စေနိုင်ပါတယ်ခင်ဗျာအဲဒါကြောင့်ရေထဲဆုံးရှုံးမှုမဖြစ်အောင်ရေကိုပုံမှန်တောက်ပေးဖို့နဲ့အရေရွှမ်းတဲ့အသီးတွေကိုစားပေးဖို့တိုက်တွန်းချင်ပါတယ်ခင်ဗျာနံပါတ်3ကတော့ဆေးလေးတောက်တာပါပုံမှန်အားဖြင့်ဆိုရင်အသက်ရွယ်ကြီးလာတာနဲ့မျက်ညံတွေဟာတဖြည်းဖြည်းနဲ့ငယ်ရွယ်တုန်းကတော့မကောင်းတော့ပဲမေ့လွယ်လာတတ်ကြပါတယ်ဒါပေမဲ့ဆေးလေးတောက်တဲ့လူတွေမှာဆိုရင်ဒီလိုမေ့လွယ်လာတဲ့ပြဿနာဟာဆေးလေးမတောက်တဲ့လူတွေထက်ပိုပြီးတော့ဆော့ပြီးဖြစ်လေရှိပါတယ်ပြီးတော့ဆယ်လေးတောက်တဲ့လူတွေနဲ့ဆယ်လေးငွေကိုတဆင့်ခံအမြဲတမ်းရှူနေရတဲ့လူတွေမှာဆိုရင်လေဖြတ်တာအုံနောက်ကင်ဆာအဆုတ်ကင်ဆာနဲ့အခြားသောကင်ဆာရောဂါတွေရဲ့ဖြစ်နိုင်ခြေဟာလည်းမြင့်မားနေတာကိုတွေ့ရှိရပါတယ်ခင်ဗျာအဲဒါကြောင့်ဆယ်လေးဖြတ်ဖို့နဲ့ဆယ်လေးငွေကိုတဆင့်ခံမရှူမိအောင်ရှောင်ရှားဖို့တတိထားစေချင်ပါတယ်ခင်ဗျာနောက်ဆုံးနံပါတ်4ကတော့အေးအေးပြတ်တာပါကျွန်တော်တို့အိပ်စက်နေတဲ့အချိန်မှာအုံနောက်မှာရှိတဲ့အာရုံရောဆဲလေးတွေကကျွန်တော်တို့အစ်တင်ယူခဲ့တဲ့အချက်လက်တွေကိုမှမျှဖို့အတွက်ပြုလုပ်ပေးနေပါတယ်အကယ်၍အေးအေးပြတ်ခတ်မယ်ဆိုရင်ဒီအာယုံကျော်ဆဲလေးတွေကအလိုကောင်းကောင်းလုံနိုင်တော့မှမဟုတ်ပဲကြာရင်ကျွန်တော်တို့ဟာအာယုံစူးစိုက်ရခတ်လာတာအတည့်တခုခုတင်ယူဖို့ခက်ခဲတာတွေမေ့လွယ်လာတာတွေဖြစ်လာတတ်ကြပါလိမ့်ခင်ဗျာပြီးတော့အေးအေးပြတ်တာဟာကျွန်တော်တို့ရဲ့စိတ်ခံစားချက်ပေါ်မှာလည်းတက်ရောက်မှုအများကြီးရှိနေပါတယ်ဥပမာစိတ်မရှိတော့တာပို့ပြီးတော့စိုးရင်ပူပန်လာတာ depression ဝင်လာတာတွေကိုလည်းပို့ပြီးတော့ဖြစ်စေနိုင်ပါတယ်ခင်ဗျာအဲဒါကြောင့်ညမှာနည်းနည်းချက်ချက်အေးပြော်ဖို့နဲ့အေးအေးဝါဖို့ဟာအုံနောက်နဲ့ခန္ဓာကိုယ်ကျန်းမာရေးအတွက်အရန်ကိုအရေးကြီးပါတယ်ခင်ဗျာနေနေချာချာအိပ်ပျော်ဖို့အခက်အခဲရှိနေတဲ့လူတွေအတွက်အိပ်မပျော်ရင်မနက်နေခင်းမနက်ညနေဘက်မှာဘာတွေဆောင်ရွက်ရှောင်ရမလဲဆိုတာတွေကိုပြောပြထားတဲ့ဒီဗီဒီယိုကိုကြည့်စေချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ